ဖြစ်မြအောင်လည်းသူကအမားတဲ့အမားလုပ်တဲ့ဟာလေးကိုရွယ်ချက်လေးနဲ့သဘောကျရဲတဲ့ဟိုအမဟိုကျွန်တော်လည်းကုသိုလ်ရရဲသူလည်းဟိုကြိုက်တယ်ပေါ့နော်ဆိုပြီးတော့အာသူအားပေးတယ်အားပေးပြီးတော့ဖုံဖုံရှီကိုလည်းသူအတင်းရအောင်ခေါ်တာအမလိုက်ခဲသူကုလို့ပဲသူကြည့်ပြီးတော့အော်လို့ဟိုဟိုဘာတိုင်းနဲ့ပတ်သက်ပြီးတော့ကုလို့မျိုးပေါ့နော်ကုသိုလ်ကောင်းရသေးခြင်းလို့ပေါ့နော်သူအတင်းခေါ်တဲ့သဘောကျရဲတကယ်လို့အခုတော့ရင်းတော့ကလေးတွေပဲလိုခြင်းလို့အိမ်တော်ပြုတ်ဖို့စဉ်းစားအခုကျွန်တော်ပိုင်းကျတော့တကယ်လို့အိမ်တော်ဘက်ရွေးချယ်ဖြစ်ရင်တော့မှအဲ့လိုကလေးတွေမယူဖို့လက်စိတ်ကူထားတာအပူတွေမလိုခြင်းတော့လို့ဒီသင်္ကန်းအလုပ်ကိုလုပ်ရင်းနဲ့တာသနာပြုပါမယ်ပေါ့နော်ဆိုတော့ကိုလုပ်ချင်တဲ့အလုပ်တွေစပြင်လာပြီးတော့မျှော်လင့်ပါတယ်ဆရာတော်ဖျားပြောသလိုပေါ့နော်တကယ်ကိုတိုက်ပွဲဝင်တဲ့လူတွေကတဲ့ဓာတ်တူတွေလှန်တူတွေနဲ့ဝင်လို့မရသလိုပဲတကယ်ကိလေသာစစ်ပွဲကိုဝင်နေပေါ့နော်တန်ခါတွေကလည်းဟိုဒီဝင်းနီးနဲ့အညီချုပ်လုပ်ထားတဲ့သင်္ကန်းတွေတပိတ်ကစဟိုတန်တပိတ်ဆိုလဲအကောင်းဆုံးပေါ့နော်ဒါနောက်ပြီးတော့ဒီဝင်းနီးနဲ့အညီဒီရောင်းတဲ့ပစ္စည်းတွေကိုဟိုဘောနော်ဒီဆရာတော်တန်ခါတော်တွေကသုံးပြီးတော့ကိလေသာစစ်ပွဲကိုဝင်ပြီးတော့ဝင်ရမှာပေါ့ဆိုတော့ဘိုးဘွားဒီရည်ရွယ်ချက်ကလည်းဘယ်လိုလဲဆိုတော့တန်ခါတော်တွေဝင်းနီးနဲ့အညီဘောနော်ချုပ်ထားတဲ့ဒီသင်္ကန်းတွေဝေ့ရအောင်ရောဝေ့ယုံရအောင်နောက်တစ်ခုကကထိန်မှာဆိုလို့ရှင်လဲဓာခွဲဓာပြက်နဲ့ချုပ်ထားမှကထိန်ရဲ့ဟိုအာနိသင်မြောက်တယ်ပေါ့နော်ကထိန်ညီတယ်ပေါ့ဆိုတော့အဲ့လိုမျိုးရွေချက်တင်နေဟိုဘောနော်ဟိုသာသနာတော်အတွက်ရွေကောင်းတဲ့ရွေချက်တင်နေပဲလှူထားရတဲ့အတွက်ကြောင့်ပို့ပြီးတော့လဲ PDAM ဖြစ်ပါတယ်အဓိကတော့ကိုယ့်ဟာကိုယ်စူးစမ်းရတာအဓိကပါပဲပို့အများကြီးစူးစမ်းပါတယ်နောက်တစ်ခုကကျတော့ဟိုဒီနာမည်ရွေးပေးရောဒီသင်္ကန်းနဲ့ပတ်သက်ပြီးတော့အကြံဉာဏ်အများကြီးပေးကိုယ်သက်ပိုင်ဆိုလဲကျေးဇူးတင်တယ်သူကတင်ညာပေးရပါတော့နောက်ဘေးမှာရှိတဲ့တငယ်ချင်းတွေချင်းချင်းမှာစုစံနေဆုံးဆိုလဲသူရောင်းတဲ့ဘိုင်းမှာကူညီတယ်ပေါ့နော် decoration ဘိုင်းနေဆိုသူဝိုင်းလို့သူ့ဝဲလှုပ်ထားတငယ်ချင်းပေါင်ကြီးလိုပါလို့ဆိုလို့ရှင်လဲပူပူနဲ့တင်ငယ်နေလိုက်ဝဲကြချုပ်ကြအဲ့လိုပေါ့အများကြီးပူပူပေးနေမှာတော့ဟိုဟိုဘောနော်ဟိုကူညီဖေးမှကြတဲ့တငယ်ချင်းတွေလည်းအများကြီးရှိအကျူတင်တယ်ဘောနော်အဓိကတော့ကိုစီပွားကြီးဖြစ်တဲ့အတွက်ကြောင့်ကိုကတော့အများကြီးကြိုးစားရပါတယ်ဟုတ်အဲ့တော့အခုတန်ငန်းနေရာလိုဒီလောက်ရရင်ဒါပေးနိုင်နေပြီလားအော်အများကြီးမှန်တော့ကြုံမှမရမယ်အများကြီးပေးနိုင်သေးပါဘူးအဖြစ်လို့ဆိုတော့ပူပူကလည်းဟိုရင်းနှီးရတဲ့ရင်းနှီးရလည်းအများကြီးမဟုတ်သေးတော့လေဒီချုပ်တာလည်းချက်ချင်းဟိုဒီဓာတ်ဝက်တက်ပြက်ကကြောက်နည်းနည်းကြာတယ်အော်အဲ့လိုအရင်တော့မရသေးဘူးပေါ့တို့တော့ရနိုင်အောင်လည်းပူပူလုပ်နေပါတယ်ကြိုးစားနေပါတယ်ကထိန်ရသည်ကလည်းမလာသေးတော့လေဟိုဟိုဒီဘက်ကချုပ်နေတော့ပေါ့နော်အခုချိန်မှာတော့ဟိုမှားတလောက်ကတော့ပြေးနိုင်နေပါတယ်ဟုတ်အများကြီးလည်းမဟုတ်တော့လေအဆင်ပြေပါပထမဆုံးတီးတဲ့အတီးတယောက်ဆိုရင်အဟိုဒီကွန်မြူဆာဆိုရင် तू ကတီးတူတူမှာဟိုပေါ့နော်အဲဘွေးရဟာတဲ့အကိုတွေဆိုလို့ရှိရင်လေပတ်စံချင်းချင်းပေးပြီးတော့30တစုံချင်းချင်းမှားလိုက်တယ်ရရရနေနေအေးဆေးချုပ်တယ်အဲ့နဲ့အေးဆေးချုပ်တယ်အခုချိန်မှာတော့တို့ပေးရမှာပတ်စံတရားယူပွားရေးဆယ်ဆယ်သုံးလောက်ပဲပေးရသေးတယ်အဲတခြားတယောက်ငယ်ချင်းမှာအဲ့ဆက်လို့ရတငယ်ချင်းတွေလည်းအစုံ20အဲ့လိုအများကြီးအားပေးကြတယ်တော်တော်များအာတခြားချက်ကိုကျော်သူတို့အလားပေးရ20 20အဲ့လိုမျိုးလားအားပေးကြတယ်တချို့ကြပတ်စံနေပေးပြီးတော့ပုပ်ပုရှိမှာတင်ငန်းတွေပေးတော့မပေးရသေးဘူးဟုတ်ကဲ့ဟိုဖြွမြအောင်ကလည်းသူကအမားတဲ့အမားလုပ်တဲ့ဟာလေးကိုရွယ်ချက်လေးနဲ့သဘောကျရဲတဲ့ဟိုအမဟိုကျွန်တော်လည်းကုသိုလ်ရတယ်သူလည်းဟိုကြိုက်တယ်ပေါ့နော်ဆိုပြီးတော့အာသူအားပေးတယ်အားပေးပြီးတော့ဖုံဖုံရှိကိုလည်းသူအတင်းရအောင်ခေါ်တာအမလိုက်ခဲသူကုလို့ပဲသူကြည့်ပြီးတော့အော်လို့ဟိုဟိုဘာတိုင်းနဲ့ပတ်သက်ပြီးတော့ကုလို့မျိုးပေါ့နော်ဟိုဟိုကောင်းတဲ့ကုသိုလ်ကောင်းရသေးခြင်းလို့ပေါ့နော်သူအတင်းခေါ်တယ်သဘောကျရဲအဲ့နဲ့ဟိုမနေ့အစောကြီးထပြီးတော့လိုက်သွားဟုတ်ဟုတ်လိုက်သွားတကယ်ဖုန်းဖုန်းနဲ့လည်းကြီးညိုခွင့်ရပြီးတော့မှကုသိုလ်တွေအများကြီးရကိုမသိတဲ့ဟာတွေလည်းအများကြီးသိရပါတော့ဟုတ်သူကလည်းစဉ်းကြည့်လိုက်ရောကလည်းဖုန်းကြီးဝင်ပါဘဘကလည်းဒီလားရှင်ဝင်ပါဆိုအမရဲ့တူတူရဲ့ရိတ်တာထောင်ရအောင်ဟောင်းလေးကိုထောင်ရပါလို့ဟိုကိုကကိုရိတ်တာထောင်လို့ကအဲအကြိုက်လည်းဘဘကကျတော့ဘလို့လဲဆိုတော့အသက်ကြီးွားရင်တော့ကိုကကိုတရားအထုတ်ဖြစ်မယ်လို့ထင်ပါတယ်ဟိုလိုမျိုးကြီးငင်းငင်းကြဲကြဲပဲတော်ပြီးအထုတ်ဖြစ်မှာပေါ့နော်ကိုကနေပြီးတော့ရိတ်တာပဲထောင်တာအဲ့လိုစိတ်ကူးခါမရှိဘူးလုံးလည်းမလုပ်ချင်ဘူးကိုကဘာမှမတက်ပဲနဲ့မလုပ်ချင်ကိုကကိုပဲတရားအထုတ်ဖို့များရယ်ပေါ့နော်ဆိုတော့မောင်လေးကိုကိုဒီသက်ထောင်တော့မပါတော့ဘူးလို့ဟုတ်ဘာသာရေးနဲ့ပတ်သက်ပြီးအတွင်းများမယ်ထင်တာပို့ပြီးတော့ကိုထက်အတွင်းများနဲ့တူလို့ပဲအတွင်းတွေ
ကြီးနေရပါဘောနော်သူတို့စိတ်ကူတယ်ဒါကတော့ဟိုထောက်နေတော့ထောက်နေသူလည်းရမ်းဟိုဘာသာရေးတော်တော်လုပ်တယ်ဟိုစိတ်ထားလည်းရမ်းကောင်းတယ်ဟုတ်ဘူးကဟိုဟိုတရားအထုတ်မယ်ဆိုလို့ရှိရင်တော့အာဒီဖောက်ရိတ်တာတို့လိုမျိုးဒီဒီဘောနော်မိုးကိုကိုနဲ့အဆင်ပြေရဲ့ဒါရိတ်တာတွေမှာဝင်ပြီးတော့အဲ့လိုပဲနေဖို့များပါတယ်ဘာတခုတည်းရဲ့ပုံပုံငယ်ငယ်တော့စိတ်ဒေါသထွက်တတ်တယ်လေတော့ထွက်တယ်နောက်ပိုင်းကျတော့မဘာသာရေးဟိုဖျားရှိခွင့်ပြည့်စုံတော့ဩဒေါသထွက်ရုပ်ဆိုးတယ်ဒေါသထွက်ရုပ်ဆိုးတော့ဒေါသထွက်ခြင်းရဲ့အကုသို့အကျိုးပြည့်တဲ့အရင်များတဲ့အတွက်ကြောင့်ဟိုဒေါသကိုလျှော့လာဖြစ်ဖြစ်ခြင်းအဲ့တော့ဟိုပို့ရဲ့စိတ်ပိုင်းဆိုင်ရာအကုန်လုံးပြုပြင်ပြောင်းလဲခြင်းကဘာသာရေးလှုပ်ခြင်းနဲ့အာလှုပ်ခြင်းကြောင့်ဖြစ်ပါတယ်ဟုတ်အသက်ရွယ်နဲ့လည်းဆိုင်လာပါတယ်ဒါပေမဲ့ငငယ်တော့ကတော့ငငယ်လေးတွေကလှုပ်တယ်ဆိုပေမဲ့ငငယ်တော့ကတော့လှူတာပဲဒီအိုင်းမဲ့လှူတာပဲအာနောက်ပိုင်းကျတော့ဘလို့လှူရမလဲဘလို့စိတ်ကလေးထားပြီးလှူရမလဲဆိုတဲ့ဟာတော့စာပေတွေကနေတော့တည်လာတယ်အသက်ရွယ်ကြောင့်လည်းပါတယ်ပေါ့နော်ဒါပေမဲ့ဟိုပူပူကငငယ်လေးတွေကဘာသာရေးလုပ်နေကြဆိုတော့အသက်ရွယ်ကြောင့်လည်းပါတယ်လို့ဒါပေမဲ့အဲ့လိုငငယ်လေးတွေကလှုပ်ဖြစ်တာပေါ့နော်ဘာသာရေးပူထင်တာပေါ့နော်ထင်တာလည်းဖြစ်နိုင်တယ်အဲ့ဒါပူပူကအသက်16နှစ်လောက်တည်းကဒါအာဒီပြိုင်ပွဲတွေဝင်ပြီးတော့ဥပညာလောကတွေကိုစဝင်လာ2006ခလေးရပါတော့အဲ့ချိန်မှာပို့2012ခုနှစ်ထိမအောင်မြင်အောင်မြင်ဒါပေမဲ့ကိုစိုးစားရဲ့ဟိုဟိုဘောနော်လုံလဝရိယလည်းဟိုဟိုဖြစ်တယ်ဗောနော်အာဒါဘာလို့လဲဗောနော်အဲ့နောက်ကျတော့အန်တီတယောက်နဲ့တွေ့ရဗောနော် तू ကအမေလိုပါပဲမွေးစားမေလိုပါပဲအာ तू ကပဋ္ဌာန်းရွတ်တဲ့ပဋ္ဌာန်းရွတ်ပြီးတော့ဒီပရိစိတ်တာလို့ပေါ့ဆိုတော့အာနဲ့ပဋ္ဌာန်းရွတ်တာတစ်နှစ်လောက်ကြာတော့ချဘူးကသမားအခွေဟိုအောင်မြင်နေပောက်တယ်ဗောနော်ဗရီလဲတရဏဂုံစိတ်တာဗောရိုးရိုးရှင်းရှင်းလေးပါပဲတရဏဂုံစိတ်တယ်ပဋ္ဌာန်းရွတ်တယ်အဲ့ချိန်ကစပြီးအောင်မြင်နေဗောနော်အာအဲ့လိုဆိုးကန်ဆိုးစရာကြီးရှိလို့ရှင်လဲယော့သွားရယ်ဗောနော်အဲ့ကြောင့်ပဋ္ဌာန်းကိုရွတ်ဖြစ်တယ်အဲ့ကြောင့်ဘုဘွားဟို relationship အဲ့လိုမျိုးကိုယ်လာကြိုက်တယ်ဆိုလို့ရှင်သူတို့ကြိုးပြောထားပါတယ်အာငါ50လောက်ဆိုတော့တီလာရှင်ဝတ်သွားမှာအဲ့နင်လဲတကယ်လို့ကိုယ့်ထက်ငယ်တဲ့ယောက်ျားလေးဆိုလို့ရှင်လဲသူ့အတွက်လဲနောက်အိမ်တော့ပြုလို့ရတယ်လေအဆင်ပြေရယ်ဟိုလေဟိုထွက်သွားပါဘူးကနောက်တစ်ခုကဟိုတကယ်လို့အခုတော့ရင်းတော့ကလေးတွေပါလူကျင်လို့အိမ်တော်ပြုတ်ဖို့စဉ်းစားအခုကျွန်တော်ပိုင်းကျတော့တကယ်လို့အိမ်တော်ဘက်ရွေးချယ်ဖြစ်နေတော့မှအဲ့လိုကလေးတွေမယူဖို့လဲစိတ်ကူးထားတာအပူတွေမလိုကျွန်တော်လို့အခုလည်းဒီမှာလည်းရချာအခုအသက်လည်းခုရောက်လာဟုတ်တယ်အသက်လည်းကြီးတာလည်းပါပြီနောက်ခါတာသမီတယောက်ကိုနှစ်ပေါင်းများစွာပြုစုပြောဆောင်ဖို့တော့ဘိုးတို့အင်အားမရှိလောက်ပြီးတော့ဒီခက်ကဈေးရမ်းကြီးရယ်ဘာပဲလို့လို့ဈေးကြီးနေတော့လေကလေးရောမွေးပြီးတော့ကလေးမွေးရဲ့ဈေးကလည်းဈေးကြီးမယ်ကြောင်းထားတဲ့ဈေးကလည်းဈေးကြီးမယ်ဆိုတော့မဈေးကြီးမှာဆိုလို့တချို့ကြတော့လေဟိုသူချို့ချို့ဟိုသူတို့ဘဝကိုနာကျင်ပြီးတော့မှဟိုလိုအမားတွေလှုပ်ဖြစ်သွားတဲ့လူတွေလည်းရှိတယ်မိဘမဲ့တိုင်းဟိုလိုအစိုးတွေကိုတွေးပြီးတော့ပဲစိုးဝါးရဲ့လူရှိတယ်ဘဘကြအလုံးဟောငါမိဘမရှိတဲ့အတွက်ကြောင့်ငါသူများထက်ပိုစူးစားမယ်ငါတခုခုဆိုရင်ကြောထောင်းနောက်ခံမရှိတဲ့အတွက်ကြောင့်ငါသူများထက်ပိုပြီးစူးစားမယ်ပိုပြီးတော့အမားတွေမဖြစ်အောင်ပိုပြီးလိမ့်ပါမယ်ပေါ့ဥပမာများသောဖြစ်ပိုဆိုရင်မွေးဆေးဝါးတို့အရက်တို့ပါလုံးဝမလုပ်ဘူးတောက်လည်းမတောက်ကြိုက်လည်းမကြိုက်ဘူးအာဘာဖြစ်လို့လဲဆိုတော့မတော်မဆထောင်းနေရရင်ကိုပဲဒုက္ခရောက်မှာအဲအဲ့လိုမျိုးပေါ့ဟိုပြီးတော့ဟိုမှားရွံ့တဲ့အမားတွေအတွေ့တွေလုတ်ခဲတယ်ပေါ့နော်ဘာလို့ကိုပဲပြန်ထိန်ကြောင်းလဲနောက်ပြီးစူးစားစရာရှိလို့ရှင်သူများထက်ဆယ်စားလောက်စူးစားရယ်ဘာကြောင့်လဲဆိုတော့အဲတခုခုဆိုရင်နောက်မှာ background မရှိဘူးဆိုပြီးတော့အိတ်စိတ်နဲ့ပဲကြိုးစားပါ။ဟုတ်ကျေးဇူးပါ။ကျေးဇူးတင်ပါတယ်ရှင်။